တချင်း This ဆိုပြ meeting နေ is တယ် Windows Media Player role playback. Good morning. Isn't this fun? Good morning isn't it fun ဟုတ်လား isn't it fun ပြောဖို့ကောင်းတယ် ပြောဖို့ကောင်းတယ်နော်ပြောစရာမကောင်းလားငှက်ကလေးရေအမေနော် Mary တောင်တော်တော်လေးတွတ်တက်လာဟုတ်လား Good morning isn't it fun okay Come this way, he seemed to say. come this way it seemed to say so ငှက်ကိုကြည့်လိုက်ရတာငှက်ကဘာပြောတဲ့ပုံပေါက်နေလဲ it seemed to say come this way ဒီဘက်ကိုလာဆိုတဲ့ပုံစံမျိုးပေါက်နေတယ်တဲ့ငှက်ကမိုက်တယ်နော်ဘယ်လိုလုပ်ပြီး interpret လုပ်လဲမသိ okay ဆောင်းမလေးခပ်ပြအောင်ပါတစ်ချက် On the wall. as he popped along the wall နော်အဲ့ဗာလေအဲ့ငှက်လေးပေါ့နော်အဲ့ငှက်လေးက popped along the wall ဆိုတော့နံရံပေါ်မှာနံရံတစ်လျှောက်ခွန်ဆော့သွားနေဒီဘက်လာလို့ပြောနေတဲ့ပုံရှိတယ် come this way ဒီဘက်လာစဉ် come this way Come this way. Come this way Mary began to laugh. Mary began to laugh အဲ့လေစပြီးရည်ရဲ စာပြီး စပြရှိတယ် As she danced along beside him. and she danced along beside him အဲ့လေ လက်စီ အဲ့ အနေနဲ့ အဲ့ တော့ ဟို ချ က ပ် တ ကော ပည့် င်း ငါ လား ရပြီးနားမှာရည်တယ်ကတယ်ပြောလား နော်သူဘေးမှာတောက်ရှောက်သူနဲ့တူတောက်ရှောက်ကပြီးတော့လိုက်သွားရပေါ့နော် okay ကိုနဲ့စနေလေးစား I know the secret gardens on the other side of this wall. I know the secret garden on the other side of this wall ဒီနန်ကြီးရဲ့ sorry ဟိုဘက်တစ်ချမ်းမှာ on the other side ဆိုဟိုဘက်တစ်ချမ်းမှာ secret garden ကိုငါသိ ဒီ တယ် ကလည်းရှိတယ် She thought excitedly. she thought excitedly သူမတွေးလိုက်တယ် excitedly နော် စိတ်လှုပ်ရှားစွာနဲ့ပဲတွေးလိုက်တယ် တွေးလိုက်တယ် okay And the robin lives there. and the robin lives there နော် အော် လည်းလည်းအဲ့ချက်မှာ အဲ့ နေ လိုထွက်ပါသွားတယ် lives there တပိတ်လွယ်ကလေးကလည်းအဲ့ချက်မှာနေတယ် အဲ့ရဟော Where's the door? but where's the door တကားပါကဘာမှလဲ That evening, she asked Martha to stay that evening နော် and talk အဲ့ to ဒီ her. ညနေမှာ she asked mother to stay and talk to her နော်အဲ့ညအဲ့မပြန်မဲနဲ့နေဖို့ပေါ့နော် and talk to her သူမစကားပြောဖို့တောင်းဆိုတယ် ဒီ တဲ့ နေ့ကပြောဖို့ ခါရင်းခါတော့ဒါပဲ servant စင်နဲ့မပြောဘူးဟဲ့ဟုတ်တယ်မလား ဟုတ်တယ်ကြုံလို့ပဲသူက okay we Beside the fire after supper. ဘယ်မှာလဲ beside the fire after supper ညလေစားလဲစားလဲ ညလည်းစားပြီးတော့ မိဖို့ပေးနာမှာ သူစကားပြောဖို့တဲ့ဒီညအိမ်မပြန်နဲ့သူနဲ့ပဲနေပေါ့ဟမ် okay They could hear the wind blowing round the old house. they could hear the wind blowing around the old house ဟောအဲ့အေအိုကြီးရဲ့ဘေးဘက်လဲမှာတဲ့ လေတွေတိုက်နေအောင် အဲ့ ကြား ဒီ နေ တန်ကိုကြားရတယ်တဲ့ နော် မိုးဝတာ okay Ooh. okay very good ခါအတအဖက်တွေပါပါတယ်နော် But the room was warm and comfortable. but the room was warm and comfortable Comfortable then လေးဒီမှာနော် comfortable မို့ comfortable Comfortable တနဲ့နွးထွေးထွေးပါလေ လေးတွေရှိတယ်အပြင်မှာတော့လေးတွေကျန်းနေရပါကွာနော် okay ဟုတ် Mary only had one idea in her head. Mary had only one idea in her head သူကောင်းတယ်မှာပါလဲ မယ်ရီယာကကောင်းတဲ့မှာ idea တစ်ခုပဲရှိတယ် ဘာလို့ဖြစ်လဲ အဲ့ secret secret garden နဲ့ဘယ်လိုဝင်ရမလဲလို့လာမသိဘူးနော် ဝင်ရမယ် how to get Tell me about the secret garden, she said. tell me about the secret garden နိုင်ထုတ်နေနော် ငါ့ကိုလှုပ်ရဥယျာဉ်ကြောင့်ပြောပြပါလား All right then, miss. But we aren't supposed to talk about it, you know. နော် all right then miss ပြောပြဆိုလဲပြောပြပါမယ်မမလေးရဲ့ but we aren't supposed and နော် we are not supposed to talk about it ဟိုကျမတို့အနေနဲ့အဲ့ဟာကိုပြောခွင့်တော့မရှိ ပြောခွင့်မရှိဘူး နော် we aren't supposed S U P P O S E D နော် we aren't allowed လို့မျိုးပုံစံနဲ့ပေါ့နော် we aren't supposed to talk about it ဒါတော့တရားဝင်ပြောခွင့်မရှိဘူးပေါ့တကယ်တော့ Mrs. Craven's favorite garden. it was Mrs. Craven's favorite garden ဒါက Mrs. Craven ရဲ့ အကြိုက် အကြိုက် တဲ့ ဆုံး ဟွာပဲ နော်အကြိုက်ဆုံးပန်းဥယျာဉ်ပဲ မောင်းနေမယ် She and Mr. Craven
used to take care of it themselves. and she and Mr. Craven used to take care of it themselves နော်သူနဲ့သူယောက်ျားပေါ့ Mr. Craven နော် she and Mr. Craven က used to လှုပ်လေလှုပ်ထားရှိခဲ့တယ်ဗာလေ take care of it အဲ့ဥယျာဉ်ကို အဲ့ဒါကိုဘီးဆိုင်တယ် themselves သူတယ်ဟာ သူတို့ဘာသာသူတို့ သူတို့ကိုယ်တိုင် ပုံမှန်ဆိုမှ ban ကိုလွှဲထားရမလားနော်တခြားအဲ့လို servants တွေကိုလွှဲထားရ gardener တွေကိုလွှဲ ဟုတ်တယ် ထား ဟုတ် ရ တယ်ဟုတ်တယ်ရှင်ဟုတ် ဥ တယ် ယျာဉ်လေးကြတော့သူတို့ဟာသူတို့ပြုစုဆောင်ရှောက်တယ်တဲ့ ဘီးဆိုင်ကြတယ် They spent hours there. they spent hours there အဲ့ဒီထဲမှာချိန်ကြာရင်းနေကြ ချိန် တယ် ချုံကြတယ်နေကြတယ် Reading and talking. reading and talking ဟာ အတန်အရင်ကောင်းသွားလား reading and talking စာရေးဖတ်ရင်စကား อ๋อ ပြောရင် စာရီဖက်ပြီးစကားပြောကြတယ် we didn't talking လို့ကြားတယ် reading and သူ talking တို့ကဘာကြီးလဲဆိုတော့talking တော့ကြားတယ် ဆိုတော့ရောက်ရှားတယ်လည်းအတန်ထပ်သွားတယ်နော် okay Very happy they were. very happy they were very happy ပြောတော့သူ broken ချတာနော်ဒါ very happy they were သူတို့အရင်ပြောကြတယ် သူတို့အရင်ပြောခဲ့ကြတယ် They used the branch of an old tree. they used the branch of an old tree so they used သူတို့အသုံးပြုကြတယ် branch ကြ ဆိုတာ တယ် P R A N C H branch ဆိုတာအကိုင် အော်ခုံနှန်းရှိခုံနှန်းရှိ မမ branch မ branch branch တစ်ပင် အော် branch တက်ပင်တက်ကိုင်းတကိုင်းနော်တက်ကိုင်းကိုအသုံးပြုတယ်ဘယ်ကတက်ကိုင်းလဲ of an old tree နော် တပင်အိုးတဲ့ တ တပ ပ င် င် အိုးပဲ ရဲ့အကိုင်းကိုသူတို့အသုံးပြုကြတယ်ဘာလို့ဖို့လဲဆက်ကြည့်မယ် As a seat. as a seat ထိုင်ခုံတစ်လုံး ထို လေး င်ဖို့အတွက် ထိုင်ဖူးရဟောအဲ့လိုလေ ထို အ င် ကို ဖို့ င်းနေပါလေ ဟန်ဘူးတယ်ရှင် okay ထိုင်ဖို့ပါလေ But one day, but one day နော် ဒါပေမဲ့ဒီနေ့မှာ နော် when she was sitting on the branch, when she was sitting on the branch on the branch တက်ကိုင်း အဲ့ မှာ ဘယ်မှာထို ထို င် င် နေ နေ ဒီနေ့ တဲ့အချိန်မှာ it broke. it broke အမလေး အဲ့ဒါကျိုးပဲသွားတယ် And she fell. She was very badly hurt. နော် she fell သူမပြုတ်ကျသွားတယ် and she was very badly hurt ဒီညမှာ badly badly ဆိုတော့ဆိုးဆိုးဝါးဝါပေါ့နော် ဆိုး and ရွား you are the hurt ဆိုတော့ထိခိုက်နာကျင်သွားတယ် နာကျင် အနာတရားရ နာကျင် နော်ဆိုးဆိုးဝါးဝါကိုဒဏ်ရာရသွားတယ် ဆန်းရသွားတယ် And the next day, she died. and the next day she died နောက်တစ်နေ့မှာတော့သူသေတယ် နောက်တစ်နေ့မှာသေသွားတယ် နော် okay That's why he hates the garden so much. that's why he hates the garden so much တူလိုက်ရင်မ ဒါ တာ ကြောင့်မစ္စတာမုန်းကအကျမ်းမုန်းတာအဲ့ဒါမျိုး နော် okay And won't let anyone go in there. and won't let anyone go in there ဘယ်တယောက်ကိုမှအထဲဝင်ခွင့် အဲ့ကိုတော့မပေးဘူး နော် okay How sad. how sad အိုးဝမ်းနေစရာပဲ ဘာနဲ့ဆရာကောင်းလိုက်တာ ဒီမှာပြောရချင်လဲ ဟိုကမလေး Mary Mary အော်စရာပဲနော် okay she has heart Poor Mr. That Craven. poor Mr. Craven ကဲသူဦးလေးသူဘာဖြစ်ပြီလဲ သနာစရာမစ္စတာ နား ခေဗ ပါ န် ပြီ အော်ဟုတ်ကဲ့တနာစရာလေး သနာစရာ အဲ ဖြစ် တနာစရာဦးလေးပဲအမဲဟာတေရှိလိုက်ဟလား It was the first time that she had ever felt sorry for anyone. It was the first time that she had ever felt sorry for anyone တခြားတရားရအတွက်သူဝမ်းနေ ဝမ်းနေပြီလားပထမဆုံးပဲ ဟုတ်တယ်လေ တော့ဆို You ခင်ဗျ know, psychologically တွေးတာဆိုတော့ သူအကြောင်းပဲဒါပေမဲ့သူ့မှာလည်းအဲ့လိုလေးသိရမလား lonely ဖြစ်တာရဲ့နော် affect ပေါ့နော်မတိမတာ affect လေးဖြစ်နော်အဲ့လိုသူဒေါသကြီးနေပါဆိုနောက်ခံသူ့အကြောင်းရင်းတစ်ခုရှိနေတာဆိုဟမ် Just then, as she was listening to the wind outside, just then Hello. as she was listening to the wind outside နော်အဲ့ချိန်မှာလေ အပြင် အ က ပြင် လေ ဘက် ကိုနား လေးအ ထောင် တန်ကိုနား အ ထောင် ကျလေးကိုနားထောင်နေ မှာ နေ ဒီမှာ she heard another noise. she heard another noise တခြားအတန်ကိုကြားတယ် အထောင်ကြားလိုက်ရတယ်လေ In the house. in the house အိမ်ထဲမှာ in the house In the Can you house. hear a child crying? can you hear a child crying
ကလေးတယောက်ငိုနေတဲ့တန်ကိုကြားရလား တောင်ငူးကြလား She asked Martha. She asked Martha နော် Martha ကို မေး မေး လိုက်တယ် ဘာသာကိုမေးလိုက်တယ်သူက Martha looked confused. Martha looked confused confused မာတာကြီးကစိတ်ရှုပ်သွားပုံပေါက်တယ် ကျုပ်စော်လည်းပြန်ကြည့်လိုက်တယ် နော်မပြန်ကြည့်လိုက်တယ်မဟုတ်လေ looked confused မာတာကြီးကစိတ်ရှု အော် ပ် look သွားပုံ နော် ပေါ ဟုတ် က် တယ် တယ် ဟုတ်တယ် နော် okay look adjective No, she replied. No, I think it must be the wind. no I think it must be the wind တ လေ ဝင်း ဖြစ်ရမ အဲ့ ယ် ဒါလေးလည်းဖြစ်ရ လေ မယ် ဖြစ်ရမယ် ကြားပါဦးကျွန်မမကြားပါဘူးလေးလည်းဖြစ်ရမှာ နေနော် But at that moment, the wind blew open their door. but at that moment အဲ့ဒီအချိန်မှာပဲ the wind blew open their door ဆိုလေအရှိန်ကြောင့်သူတို့တကားပွင့်သွား blew open their door နော် the wind blew open their door အမတို့လေမတကားကိုကန်ပြီးဖွင့်နေဆို he kicked the door open ဟုတ် ဒီညမှာကျ blue လေတိုက်တာလေတိုက်လိုက်တာတကားတော့ပွင့်ထွက်သွားရပေါ့နော်ဟာလေဘလောက်ကျန်လဲမသိဘူးနော်အိမ်ထဲမှာ And they heard the crying very clearly. and they heard the crying very clearly ညလေး ရှင်းရှင်းလင်းလင်းကိုကြားတာတဲ့ နော် ငို ခါ တာ လေးတော့ရှင်းရှင်းလင်းလင်းကြားလာပြီ I told you, cried Mary. I told you ပြောသားပဲနော်လင်းကိုလည်းတာလို့ပြောသားပဲနော် I told you ဒီမှာလေတခုခုစနော်ကိုကပြောခဲ့တယ်မအခုဖြစ်ပြီမလားငါနဲ့အဲ့လိုပြောခဲ့တာပဲ I told you so I told you အဲ့ so phrase လေးနဲ့ I told you so ငါပြောသားပဲနော် you didn't listen ဟာလား ခုတော့ဖြစ်ပြီမလားဟင် နော်ပြောနေကြဟာလား At once, Martha shut the door. at once mother shut the door နော်ချက်ချင်းပဲမာတာတ ချက် ကား ချင်းပဲတဲ့တကားကိုထားပိတ်လိုက်တယ် တယ်နော်ပိတ်ပြလိုက်တယ် It was the wind, she repeated. အဲ့ဒါလေးပဲ But she did not speak in her usual natural way. but ဒါပေမဲ့ she did not speak မပြောတော့ဘူးဘလို့နီးနဲ့မပြောတော့လေ in her usual ဆိုခါရင်းခါလို့ natural ဒါလည်း way ပြောနေကြမဟုတ် ဆိုပုံမှန်မဟုတ်တော့သူစကားပြောတဲ့ဟာ ဟုတ် okay ရှိမှကလည်း yes လို့ no လို့ဖြစ်တယ်လေ သူကြောက်နေတာလေနော် And Mary did not believe her. and Mary did not believe her သူမကိုမယုံတော့ဘူး မဲလာတည်းနော်ကလေးอ่ะ ဟုတ်တာပဲလေငိုတိုင်းကြားနေအောင်လေးတိုင်းမပြောနေဘူး ဟုတ်ပါနော် The next day, it was very rainy. the next day it was very rainy ဟာမိုးကအရင်ရွာပြန်ပြီ လမ်းပါတယ် So Mary did not go out. so Mary did not go out အပြင်မထွက်ဘူး Mary အပြင်မထွက်ဘူး ရင်မထွက်ခဲ့ဘူး Instead, she decided to wander round the house. instead အပြင်ထွက်မဲ့အစားနော် she decided to wander around the house အိမ်ထဲမှာရှောက်သွားဖို့ဆုံးဖြတ်လိုက်တယ် ဆောက်သွားဖို့ဆုံးဖြတ်လိုက်တယ် နော်ငြိမ်ငြိမ်လေးလို့ပြောထားတဲ့အတိုင်းဟုတ်လား Looking into some of the 100 rooms, looking into some of the 100 rooms နော်ရာပေါင်းများစွာသောအခန်းတွေထဲကတချို့သူအထဲကိုချောင်းကြည့်ရပေါ့နော် that Mrs. Medlock had told her about. that Mrs. Medlock had told her about နော် so Mrs. Medlock ပြောပြဖူးတဲ့အခန်းရာချီတွေထဲကတချို့ချောင်းကြည့်ရနေပေါ့ အောင်ကြည့်တယ်ဟုတ် All morning, going in and out of dark, silent rooms. နော် she spent all morning တမနက်လုံးတောင်ကုန်သွားရယ်နော်ဘာလုံးနဲ့လဲ going in and out ဝင်လိုက်ထွက်လိုက် ဝင်လိုက်ထွက်လိုက်လုပ်ရင်းနဲ့ အခန်းတွေလဲ dark and silent room မောင်မဲတိတ်ဆိတ်နေ ထိပ်ပြီးတော့မှောင်မိုက်နေတဲ့ခန်းလေးကို တခန်းထွက်လိုက်နဲ့တမနက်လုံးအချိန်ကုန်သွားတယ်တဲ့ သင်ကုန်ပါရဲ့ okay Which were full of heavy furniture. အဲ့အခန်းတွေထဲမှာဘာရှိနေလဲ which were full of heavy furniture အကြီးစားတွေပေါ့နော် ဒီ ဒီ ဘော နေ့ ကပစ္စည်းကြီးတွေနဲ့ပြည့် ပြည့်နေတယ်အဲ့အခန်းတွေက it's all the tea ဆိုတော့ And old pictures. ဘာတွေလဲရှိသေးလဲ and old pictures Old picture ပုံဟောင်းနေ ဟောင်းနေ She saw no servants at all. she saw no servants at all နော်တရားမှကိုမမြင်ရဘူး မမြင်ဘူး Was on her way back to her room. နော် and was on her way back to her room နော်သူခန်းစီကိုပြန်လာတယ် was on her way back to her For room lunch. ဘာလို့ဖို့လဲ for lunch နေ့လယ်စာ ဟော စား လာချ ဖို့ င်းနဲ့စားဖို့ When she heard a cry. when she heard a cry အဲ့ချိန်မှာဘာဖြစ်ပြီလဲ ဟော မိုးတန် မိုးတန်ကိုကြား ကြားတယ် อืม
It's a bit like the cry that I heard last night. It's a bit like နည်းနည်းစက်လေ the cry that I heard last night ညငါကြားတဲ့တန်နဲ့တူတယ် နည်းနည်းစ ပဲ က်လေအဲ့တူတယ်လို့ပဲ She thought. she thought Just then, the housekeeper, Mrs. Medlock, appeared. just then နော် the housekeeper Mrs. Medlock appeared နောက်အဘူစီရှင် နော်ဟုတ်ပါနော်အဲ့မှာအိမ်တော်ထိန် Mrs. Medlock ကပေါ်လာတယ် appeared ပေါ်နေ ဟော appear Keys in her hand. ဘာလဲ with her keys in her hand လက်ထဲမှာတော့တွင်းနေ တော့ရင်းနဲ့ အိမ်တော် အိ ထိ မ် န် တော် ဆို သေး တော့ ဆိုတော့ What are you doing here? what are you doing ဒီ here မှာမင်းဘာလုပ် ဒီ နေရ ကဘာ လဲ လုပ်နေရတော့ She asked crossly. she asked crossly ဟာတော့လာတယ်ထွက်လို့ ခဏပြေးတယ် Where to go? နော်သူကဘာပြောလဲ I didn't know which way to go ဘယ်လမ်းသွားမှမသိလို့ ခဏတော့မသိတော့ အလဲလေတလဲလေနော် I didn't know which way to go And I heard someone crying. oh and I heard someone crying တရားရောက်ငိုနေရတယ် ဘယ်လိုလဲငိုတယ်ကိုကြားနေရတယ် Answered Mary. and so Mary You didn't hear anything. you didn't hear anything နေဘာမှမကြားပါဘူး ဘာမှကြားပါဘူး Go back to your room now. go back to your room now အခုပြန်နေပြန်ပါ And if you don't stay there, I'll lock you in. and if you don't stay there အဲ့ဒီထဲမှာမနေဘူးဆိုရင် I'll lock you in တော့ခံထားလိုက်မယ် ငါတို့တော့ခတ်လိုက်မယ် အဲ့တော့ကော Mary hated Mrs. Medlock for this. အေးဟုတ်ပြီ Mary ဟုတ်ပြီ hated Mrs. Medlock for this အဲ့လိုပြောလို့မုန်းသွားပြီနော် There was someone crying. I know there was. there was someone crying တယောက်ယောက်တော့ငိုနေတယ် I know there was နော်ငါတိကိုတိတယ် တယောက်ငုံနေဆိုငါသိတယ် တိတယ် She said to herself. she said to herself But I'll discover who it is soon. but I'll discover who it is soon မကြောက်ခင် ဖြစ်မယ်ဆိုတော့ငါရှာမယ် အဲ့နော်ငါရှာတွေ့မှာပါ She was almost beginning to enjoy herself. she was almost enjoy ဗာလဲ began to enjoy herself နော် enjoy herself ဆိုတော့သူနေရတာပြောလာပြီဟုတ်တယ်နော် secret တွေနဲ့ဆိုတော့လေစိတ်ဝင်စားလိုက်ပေါ့နည်းနည်း In Yorkshire. ဘယ်မှာလဲ in Yorkshire အင်း မှာ ရောက်ရှာ ရောက်သားမှနေရ ဟုတ်ပြီ chapter 2 unit 2လား Chapter Chapter 3. Finding the secret garden. finding the secret garden chapter 3မှာပါဖြစ်ပြီ အဲ့လေ Control me. Hello. to control secret the- garden ကိုတွေ့ဆုံခြင်းတွေ့ရှိခြင်း ရှာဖွေတွေ့ရှိ